Ini lah bahasa yang jero ye. Ini malu. Icha ni liyan ni biar tenar eh. Jenaru perbu tapi aduh ini seni keliru no. Eh, hari canggu jenar aku PCB biasa no. Tuh biar biar sama. Okay. Agaroh jenar simpi dulu bo no. Alon lalu yang lu dah pungjian ni tuh dah bo no. Pada pungliu dah pungmah pungzano mahupau. No, kongjani tabah muli bo no, sih tabah muli thole dawa. Dahle go jono PCB biama thelu ya, pongli thapiyo, jang lewi thole le dawa. Okay, eh dulu kongjani bo no, dahle si si le PCB kongjani ni no, dulu design ni thole dawa. Dahle o mac jono katu biali poma, jono printer kongjani thole ya lo, jono katu biali poma PCB ya kongjani bo no, kongjani leu apakli pawi thole dawa. Okay, dahle ba. Eh, dah gajar lo, alam ni lama ni bano, awasi mati awasi mabano, komputer awasi mati PCB, semua si masa buaya mahukai ni, di pengsan ini le, dah lulu jadi sura halu kya bila apa, dah lo, kedua buaya bama, jono apakali di papiyo, disili salu yang lo, okay, dah lo PCB ya aja bano, di design dan di kebiali itu jono, jono, di mana, herane. Ya PCB atau PCB biasa itu, jangan apa follow pak me. Eh, sekarang ni ya PCB apa itu? Di PCB biasa itu jangan apa lagi pak me. Okay, ya pak me. Ya PCB biasa ini nanti jangan apa tu, ini alir itu jangan apa kelihatan pak. Jaga cara operasinya caca PCB biasa lalu dia pengusaha mahal juga, no? Ya PCB ada dia. Oh, pelah awal lo, no? Oh, ini mah kau tu, sangat biar lo yulu yare. Ani itam yulu itu dah jauh dah, wah. Okay, pina tak liru, tisha kau bagi ni cobi wabi solusi, no? Isi biaya apa aji biaya lego, jangan utang sama. Ya pina liru cobi wabi. Okay, jadi no isi biaya lego dah utang sama biaya wabi. Aci biasa ini yang tahu lah, itu faham aku, paham apa, no? Okay, jadi biasa ini paham, jangan lupa untuk yang mesra, komputer mesin belum time le. Ada, lalu deh, di jawab paham, aku nak lupa ada mule itu, jangan lupa take clean le, take sahnyi nyawa tali kali paham. Lupa bido abis solusi, no? Lepas itu, no, kalau biasa ini paham ada, apa uti time ku? Ajaran tu, jenaruk sekalinya ini PCB biasa itu faham apa? Sejauh cara, aman pemain apa no? PCB biasa thala bisu ramai apa udah faham apa no? Aku lalu saya ada dah, ini mah lepas ni lalu dia pengusaha macam ni ada tu, jenaruk apa udah faham apa? Okay, dale apa kau lihat bodoh aku tu kau kan hal ini. Lepas itu dia apa udah dah mu, kena PCB dia lagi tu, kau macam apa ni? Tapi kalau kau lagi usianya PCB cepat, no, selesai juga. Isak yang keliru atau guna biar dulu, no? Sesuatu dari orang ada ni ni amalnya tahun ni ada, perbu dari orang ada ni ni amalnya tahun ni ada, sakit biar lewa. Okay, kau cuci biar eh. Ada cuci ni hari mahadi. Ada ni seni di terumbu ni apa, no? Apa itu alusi? Ini tu misi ini alat, time boleh kau ini dia. Kecuali di solusi, nuri pengguna mobile ni, pengguna wain ni, pengguna ni mobile ni, mana? Ada di bateri ya, atau mobil ni, nama ada. Kalau macam solusi ni, tu ada usaha tu ni, mana? Di kekliar tu, tu apa? Apa itu abis tu ane? Tu apa? Kalau macam solusi ni, pengguna mobile, mana? Lama awal lepas macam tu yang tu, bateri ni, di nilai mana? Atau ni seni ni, nak kuasa lama tu, cutting lebih dah, pasti siapa ada. Kalau macam juga ni, tawasau thay nama di bateri itu ada tawasau, anu ini ada pengguna macam itu, no, lama amat tu memang ada tinggal ada pengguna itu, betul, okay.
ဒီကနေ့ပြောမယ့်အကြောင်းအရာကတော့ဒီကျွန်တော်တို့ဒီအပေါ်ကတူပြားလေးကိုကျွန်တော်တို့ခွာလိုက်ပါ အဲ့တော့ဖတ်မှာလည်းအပေါက်တွေပေါက်တော့ပါဘီ။ဒါအင်မတန်မှလွယ်ကူတဲ့ပုံစံလေးပေါ့နော်။အိမ်မှာနေတဲ့သူတွေလည်းအိမ်မှာလှုပ်ရှင်တဲ့သူတွေလည်းဒါလှုပ်လို့ရတယ်ပေါ့နော်။စမ်းသပ်ပြီးလှုပ်ကြည့်လို့ရပါတယ်။โอเคဒီအပေါက်ကလေးတွေရသွားပြီဆိုလို့ရှင်သူ့မှာပရင့်တက်လိုင်းလေးတွေဆွဲဖို့အတွက်ကအခုလိုပါတယ်။ဒါကတော့ကျွန်တော်တို့စော့ပင်လေးပေါ့နော်။ဒီပရင့်တက်လိုင်းလေးတွေ ဒီမှာကျွန်တော်ဆွဲထားတဲ့ပရင့်တက်လိုင်းပုံစံမျိုးလေးပေါ့နော်ပရင့်လိုင်းလေးတွေဆွဲဖို့အတွက်ဟုတ်ကဲ့ဒါလေးပါပဲဒါကတော့စော့ပင်ပါပဲဒီစော့ပင်လေးနဲ့လက်ငယ်ငယ်လေးနဲ့ဆွဲလို့ရှိရင်တော့ဒီဇိုင်းကောင်းကောင်းလေးထွက်မှာပေါ့နော်ဒါကတော့အခုကျွန်တော်ဒါမိတ်ဆွေတို့ကိုပြပေးတဲ့သဘောမျိုးဖြစ်တဲ့အတွက်ဒီလက်ရလေးကတော့တော်တော်လေးကြမ်းကြမ်းနေပါလိမ့်မယ် ဒီဘက်ကအကြီးနဲ့ဆွဲပါမယ်10ဒေါ်လာโอเคပရင့်တက်ဒီဇိုင်းနဲ့ဆွဲပြီးသွားပြီလိုင်းနေလက်အဆင်ပြေသွားပြီဆိုရင်ဒီပုံစံလေးရပါပြီโอเคဒါဆိုလို့ရှိရင်တော့ကျွန်တော်တို့ဒါကို ကျန်ခဲ့တဲ့ကြီးသားလေးတွေကိုစေးထုတ်ပြရမှာဖြစ်ပါတယ်။ချက်လောက်ကြည့်လိုက်အောင်။โอเคဒီတဲ့ကိုဒီကပ်ပြားလေးကိုကျွန်တော်တို့ဒီတိုင်းစိန်ထားလိုက်လို့မရပါဘူး။ကျွန်တော်တို့ဒီရေထဲကိုထည့်ပြီးတော့ကျွန်တော်လှုပ်ပေးနေရပါမယ်။အဲ့တော့ကျွန်တော် ပေါ်ပစ္စည်းကိုအသုံးပြုပါတယ်ပေါ်ပစ္စည်းဆိုလို့ရှိရင်တော့မစားပါဘူး။အဲဒီလိုမျိုးလှုပ်ပေးပြီးတော့9မိနစ်လောက်အထိကိုပေါ့နော်။ဒါလှုပ်ပေးနေရပါတယ်။9မိနစ်လောက်ကြာသွားပြီရသွားပြီဟဲ့ဆိုလို့ရှိရင်တော့ဒါလေးကိုကျွန်တော်တို့ပြင်ထုတ်လိုက်ပါမယ်။ဒါပြီးသွားလို့ရှိရင်ကျွန်တော်တို့တင်တာမသုံးနေမှာပေါ့နော်။ ဒါလေးကိုကျွန်တော်တို့အိမ်မှာစတိပတ်ပဲရှိတယ်ဆိုရင်စတိပတ်ကလေးနဲ့ပုံရပါပြီဆိုလို့ရှိရင်ရေးဆေးမယ်ရေးဆေးပြီးသွားတာနဲ့စတိပတ်ကလေးဒါမှမဟုတ်အစိမ့်ပတ်ပေါ့နော်အစိမ့်ပတ်ကလေးနဲ့တိုက်တာပါခင်ဗျာ sorry ပါအစိမ့်ပတ်ကလေးနဲ့အဲအစိမ့်ပတ်ကလေးနဲ့တိုက်လိုက်ရင်အပေါ်မှာအခုနတင်ထားတဲ့ဆော့ပင်နဲ့ရေးထားတဲ့အရာတွေကဒါပြောင်းသွားပါပြီဒါဆိုလို့ရှိရင်တော့ဒါ PCB ပြပြတပြတာဖြစ်သွားပါပြီโอเคအဲဒါလေးကိုကျွန်တော်စကစ်ပစ္စည်းစိုက်တဲ့ပုံစံတော့အခုချင်းစီမပြတော့ခင်ဗျာဒါစကစ်တခါတည်းလှုပ်ပြီးသားပုံစံလေးကိုပြပေးပါမယ်ဒီစကစ်ပုံစံလေးကိုအခုနမူရင်း page မှာစကစ်ပလန်ပုံစံလေးတော့ကြည့်လို့ရပါတယ်ဒါဆိုဗီဒီယိုရမ်းရှေ့မှာဆိုလို့လေဒါစကစ်စိုက်ပြီးသားပုံလေးပဲကျွန်တော်ပြလိုက်ပါမယ်โอเคဒါကတော့စကစ်တစ်ခုကျွန်တော် ဒီဆောက်ပြီးတော့ပါပြီ။ဟုတ်ကဲ့ဒီမှာပရိစက်လေးနှလုံးပါတာပါတယ်။ဒီပရိစက်နှလုံးကအနောက်ကပရိစက်ကကြတော့ကျွန်တော်တို့ဒီဘက်ကပေးသွင်းဖို့က30အထိပေးသွင်းလို့ရပါတယ်။အဲဒီဘက်ကနေပြီးတော့ကိုလိုချင်တဲ့ဖို့ထုတ်ထားလို့ရှိရင်သူက4တက်တက်ကြကြ16ဖို့ဆို15ဖို့15ဖို့ပဲရှိပါတယ်။အဲ့တော့ stable လေးဖြစ်ပါတယ်။โอเคဒါအဝင်ဘက်ပုံစံလေးပြပေးတာ။ဒါကိုကျွန်တော် ဘာကနဲ့မောင်းပြမလဲဆိုတော့ကျွန်တော်တို့ DVD set သုံးလို့မရတော့တဲ့ DVD set အဟောင်းနေပါတော့အဲအဲ့ DVD set အဟောင်းနေတဲ့က power supply လေးနဲ့ဒီ battery O ကိုအသွင်ပြပါဖြစ်ပါတယ်အဲ DC power supply လေးကိုအသုံးပြတဲ့အတွက်ကိုဒါ 220 volt ပတ်လမ်းလေးဖြစ်တဲ့အတွက်နည်းနည်း 3 ထားပြရပါမယ်ဟုတ်ကဲ့ဒါလေးပါဒါကတော့ DVD set တွေက power supply လေးပါ ဒီ power supply လေးမှာပါတဲ့ဘာကြတော့အထွက်လိုင်းတွေကကြတော့တစ်ချက်လောက်ကြည့်ပြီးပါ
5V + 5V- ကဲ ground ပါမယ် 12V + 12V- ပါကျွန်တော်တို့ကဒါကို 12V အားသွင်းမယ်ဆိုလို့ရတဲ့အတွက်ကို အဲ့တော့ကျွန်တော်တို့ 12V+ နဲ့ ground နဲ့ 12V- နဲ့ ground နဲ့ယူရင် 12V ပဲထွက်မယ်အတွက်ကိုကျွန်တော်တို့ 12V+ 12V- နှစ်လိုင်းကိုကျွန်တော်တို့အသုံးပြုမှာဖြစ်ပါတယ်အချက်လောက်ကြည့်ပြီပါ ဒီနှစ်လိုင်းကိုအသုံးပြုပါမယ်။ဒါကတော့ground line ကျွန်တော်ground line ကနေမြည်ဝင်တယ်12V+ နဲ့12V- DC 那是那也不嘛他的。那AC把我接了吧没？AC把我接住了，是不？那得接单边吧没？ ကျန်ဖို့ပဲထွက်ပါလေ။ဒါဆန်းနှုတ်ဖို့လိုင်းပါနော်။ဒါပြောင်းပြန်တိုင်းနေတဲ့အတွက်ကိုကျန်ဖို့။နောက်တဲ့ဆန်းနှုတ်ဖို့တလိုင်းဆိုရင်ဒါအတက်ပြတ်တော့ဘေးနာအနှုတ်သင်္ကေတကလေးပြောက်သွားပါလေ။ဗီတာမှာလေ။အဲ့တော့ကျွန်တော်တို့ကဒီမှာ 12V- နဲ့ 12V+ အဓိကကတော့ဒီဗီဒီယိုလေးမှာကျွန်တော်ပြချင်တာကကြတော့ဒီ PCB ပြားလေးတစ်ပြားကိုဘယ်လိုထုတ်လဲပေါ့နော်ဒါလေးကိုအကြမ်းမြင်းလေးပေါ့နော်ပြပေးသွားတာပါဟုတ်ကဲ့နောက်ထပ်သိချင်တယ်ဆိုလို့ရှိရင် PCB ပြားတစ်ပြားကိုဟို professional ကြကြရပါပေါ့နော်ဟိုအိမ်မှာပဲပေါ့ကိုယ့်အိမ်မှာပဲဘယ်လိုလုပ်လဲပေါ့နော်ဟို professional ကြတယ်လို့တော့မပြောလို့ပါဘူးဘာလို့လဲဆိုတော့အိမ်လုပ်ဖြစ်တဲ့အတွက်ကတော့ဒါ homemade ကတော့ဘယ်လိုပုံစံပဲဖြစ်ဖြစ်ဖြစ်နေမှာပဲလीဟုတ်ကဲ့ဒါလေးကိုသိကျင်နေဆိုလို့ရှိရင်လည်းကျွန်တော်အသေးစိတ်ကလေးဗီဒီယိုလေးလုပ်ပြင်ပေးပါဦးမယ်။တကယ်ကြီးလိုအပ်တဲ့ချက်ကလေးတွေပေါ့နော်သိကျင်တာလေးရှိရင်လည်း comment မှာရေးပေးပါ။ဟုတ်ကဲ့။ဒါအခုနတိုင်းထားတဲ့22ဖို့ညမှာကျွန်တော်တို့ DC power supply အဝင်ပေါ့နော်။ဒီကျွန်တော်အခုနလောက်ထားတဲ့ကပ်ပြားလေးအဝင်လေးပေးလိုက်ပါပြီ။ဒါအဝင်ထည့်ဆော့ပေးလိုက်တာပါ။ โอเคအကျမီလေးတစ်ချက်ဆန်းကြည့်ပါမယ်အဲ့တော့ LED ကကျွန်တော်အနောက်ဘက်မှာထည့်ထားပါတယ်အဲ့တော့ကြောင့်မလို့ကက်ကလေးကိုကြောင်းရခဏမှောက်ထားပြီးတော့ကျွန်တော်တို့ AC power supply ဒါလို့ဆိုကျွန်တော်တိုင်းပြပါဘောနော်ဒီဘက်မှာသူကလုတ်ဆွဲလိုက်တဲ့အတွက်16ဖို့အထိရှိပါတယ်။ဒီ16ဖို့ရှိပါတယ်။အဲ့တော့ဒီ17ဖို့ကနေပြီးတော့ကျွန်တော်တို့က15ဖို့အားသွင်းမှာဖြစ်တဲ့အတွက်ကိုကျွန်တော်တို့လိုအပ်တာကသာပါတော့15ဖို့အားသွင်းမယ်ဆိုရင်15ဖို့14ဖို့ပေါ့နော်14ဖို့လောက်ထိပဲလိုအပ်ပါတယ်။ဒါအထွက်လိုက်။အဲ့တော့ကျွန်တော်တို့15ဖို့14ဖို့နဲ့ရအောင်ရေနောက်ပြီးတော့17ဖို
ကျွန်တော်တို့ဒီဘက်ထရီကိုအပြည့်ပြီဆိုပြီးတော့ဘက်ထရီကိုကတ်တောက်လုပ်ပေးရမှာအဲဒီအတွက်ကြောင့်မလို့ဒီမှာအခုစိမ့်နေတဲ့အချိန်ကြတိုင်းကြည့်တာတော့တိုင်းတော့တစ်ချက်ကြည့်ပါလုံးဝမပြပါဘူးဒါဆိုလို့ရှိရင်ဘက်ထရီကိုလုံးဝအားမဝင်ပါဘူးစိမ့်သွားပြီဆိုတာနဲ့ဟုတ်သူကအပြည့်သွားရင်စိမ့်သွားမယ်စိမ့်သွားရင်လုံးဝအားကိုမသွင်းတော့ဘူးလုံးဝမသွင်းတော့တာအဲ့အတွက်ကြောင့်မလို့ဒီကော
ဒီတော့ကျွန်တော်ညွှန်ရစကိုဒါလိုက်စမ်းလို့ရအောင်လို့အချက်ကြည့်ပါမယ်။ဒါက minus 7 နော်။ Sorry ပါ minus 7ပါ။
Ari minus lima, jenah mida broadband go jayi telu ya, lo jenah niak line lo dah. Di minus lima, di rally ye leza awal lah. Ari ane bila mah, tapa gup jamu ya, satu ada apa? Ado di minus lima, jenah lo print dek lewo jayi dawa mew, jenah lo niak dah lepas. Saji apa? Biar print ni nih, tuh abg timi masuk. Okay, tiba atau apa? Jangan lu satu bosi deh. Guna hoba away mah sesi bosi dah. Lepas tu, dah lu suai halu. Jangan lu nasi dah buat tuin halu. Tapi lu suai halu sesi bosi deh. Jago, jangan lu nauka risak lagi. Change ye, aku five bosi jawa abi. Okay, nauka risak liar ada. Bodi kunci apa? Siapa risak liat jarak, pepode macam caca mesure haliku, ini biar apa? Okay, siapa, sebo, satu, senapu, okay, jangan soalib apa? Agar ini mian gua di sakit kaliku, sesbo beri telo untuk ademu, tuh mehe solusian dah sesbo ni tahu bano, kenal ya, dah sesbo. Okay, aku perlu untuk aku cina pengguna ni jangan pergi apa. Jadi cajiba dasis bu perlu itu aku bano cina he solusi ni cina uya apa ni dasis bu tuhno perlu tuhno aku hajar jangan orang sana bu atau yang macam itu sana bu cina apa ni sebu satu bu sana bu Okay, setong bu cobi. Dah nyata awi, kan? Siapa risa kali nyata luka? Tak kena buri orang telawi. Dah macam cahaya itu sebab nyata luka jangan serburi biancah buaya. Dah lalu macam biancah mana? Okay, setabu senabu ni bawa, kan? Senabu okay, setong tetap macam macam cibi bawa. Seni sih, setong ke, setong ne, setong to. Okay, setong tetamu live solusi, apa caca bisar? Okay, babi, air dua jam jenaruh bu, oh yang mana jenaruh? Yang mana tahu mana dua jenaruh? Sengah bu, kan? Sengah bu caca bu, secau bu ni balau thalu ya, bare? Oh, sengah tetamu tahu, habi dah bare? Takar dua jam bu, oh yang mana bu dua jam tahu apa? Okay, dah solusi. Ada modu ready fit dua babi. Ada modu ready fit dua babi solo. Kena tercela. Ada yang jawab apa? Ada yang nak kah ma? Ada yang nak aliria? Nenek jama kita solo jono paule. Amian ini nasi birah barai. Jodoh nali le jodoh birah barai kena. Video leu saudi sebalap barai. Tisu birah barai kena. Jama le teja tisu mampul le. Okay, dah kalau sebaik beri tahu ne sali uli ba. Di seli uli ni, jono atom dia tu mana? Video ni cakap masuk lo dah jono amian jadi muli baku. Okay. Tiga nama sih, lo ada nama sih lo sih, ne, tiga kami ojib bawa lo tiga nama sih lo sih, ne, kau mama, jebi jawa lo, ceno, ceh yang yang ada lo, ceno video ni lo video ni bawa ni, okay, dah so ceno pelat boleh bawa ni, dah siap perihal sebo jawa sih, sebo ni bawa no. Lah boleh bisu lagi, sahaja ni bawa. Pasti itu sama. Oli, kunga, ucha, ukon. Okay, tapi biasanya tu tak doa macam bawa. Satu bulan ke bawa. Okay, di kan ini dek, oh jenah jeep biru, jadi api bawa macamnya. Kecil laut, kecil ini jeep bawa, no. Acheh, apa yang ada?
ကျွန်တော်တို့ဒီအိုးလေးကဟိုပြည့်လူပြည့်စဲဖြစ်တဲ့အတွက်ကိုနှစ်နိုင်နီးပါလောက်တော့ကြာပါတယ်ဒါဘက်ထရီဆက်လေးအိုးလေးမို့လို့ပေါ့နော်စိုက်ကယ်အိုးလေးပါလေဆိုလို့ရှိရင်တော့အဲ့လောက်မကြာပါဘူးခင်ဗျဒါနှစ်ခုစလုံးကျွန်တော်ပေါင်းပြပေးသွားတာပါဘက်ထရီအားအတွင်းကတ်တော့ဟိုကတ်တော့လုပ်တဲ့စနစ်ကလေးရယ်နောက်ပြီးတော့သူ့အားအတွင်းဘုတ်အတွက်ကိုဆက်နှစ်ဘုတ်လေးစစ်ဘုတ်လေးအားအတွ
ဒီနေ့ကျွန်တော်တို့ဒီအပိုင်းတွေကိုကျွန်တော်တစ်ချက်တော့မြန်မြန်လေးနဲ့ပြစ်ပြီးတော့ကြော်ပေးသွားပါမယ်ခင်ဗျာမိတ်ဆွေတို့ကြည့်ရတာလည်းအဆင်ပြေအောင်โอเคကျန်တာကတော့နှစ်မိနစ်ကြာကြာစားလေးပဲကျန်ပါတယ်တစ်ချက်တော့စုံနေထိလိုက်ပါကြည့်ရှုပေးကြပါ Okay. ကျွန်တော်တို့အာသွင်းဘူးတွေဘယ်လိုကြောင်လဲဆိုတော့ပြပေးသွားပြီနော်ဘာဖြစ်လို့လဲဆိုတော့ဒီလိုချာချင်းအာသွင်းနေတဲ့အချိန်ကြာလို့ရှိရင်ရှိတဲ့ဘိုးတော်မှမပြတော့ဘူးမိသားနဲ့မပြနိုင်ပဲနဲ့ဘိုးတွေကြောင်နေရပါတော့ဘိုးတွေကျော်တယ်ဘိုးတွေကြောင်နေကြောင်ပြီးတော့နောက်ဆုံးဖြုတ်လိုက်တော့မှသူကအဖိုးပြပေးတယ်15ဘိုးတွေပဲပြပေးတယ်ပေါ့နော်အာသွင်းနေအချိန်ကြာလို့ရှိရင်ဘိုးလုံးဝမပြပေးဘူး
送到路线见到谢谢 video 里过来留的故事路样路恰恰被抓包了诶你也要你担心你把这些诶三年的妈离不久三年的妈啊三年的妈巧那就能免疫表被抓了吧三年的妈空ဒါအပြစ်မှာထုတ်ပြီးတော့ပြသပေးတဲ့အတွက်ကိုအခုနအကင်ပြုမှာကျွန်တော်တို့ပရိသတ်ကလေးကအလှုပ်ပြုရှိသွားနေပါတယ်။ Okay ။စိမ့်သွားပြီဆိုလို့ရှိရင်ဟိုမှာ 16.5 ဗိုလ်အောင်ဖြစ်နေပြီ။ဒါဆိုလို့ရှိရင်တော့အထွတ်ဟောနော်အသွင်နဲ့ပို့အားနည်းနည်းလေးများတယ်လို့ပြောရမှာပေါ့နော်။ကျွန်တော်တို့အမှန်မှန်ဆိုရင်15.5 ဗိုလ်နော်အဲ့လောက်ပဲထားရမှာ။ဒါဆိုရင်စိမ့်သွားပြီဆိုတော့ဒါအပြည့်သွားပါပြီ။အပြည့်သွားပြီဆိုတာနဲ့ဘက်ထရီမှာလည်းအလုံးမလို့တော့ပါဘူးတခါလည်းဖြတ်ပြီးသားပါခင်ဗျာ။ Okay ။အားလုံးအဆင်ပြေကြလိမ့်မယ်လို့ထင်ပါတယ်။ဗီဒီယိုလေးကိုအဆုံးထိလိုက်ပါကြည့်ရှုပေးတဲ့အတွက်လည်းအထူးကျေးဇူးတင်ပါတယ်။ Okay ကျွန်တော်ရဲ့ channel လေးကနေပြီးတော့ဘောဓုရာရနိုင်မဲ့ PC လေးတွေအရာလေးတွေကိုအားလုံးကိုပြသပေးနေပါတယ်။အထူးသဖြင့်တော့အိမ်မှာနေတဲ့အရင်မိဘပြည်သူများအတွက်ပေါ့နော်အဆင်ပြေစေချင်လို့ပါ။အဲ့ဒါအဆင်ပြေသွားပါပြီ။ဟုတ်ကဲ့။ကျွန်တော် channel လေးကို subscribe မလုပ်ကြသေးရင်လည်း subscribe လေးလုပ်ပြီးပါ။ဒိနာက notify bell လေးကိုလည်းနှိပ်ပေးထားကြပါလို့။ဗီဒီယိုအစ်တစ်တတင်းတိုင်းသိရှိနိုင်အောင်လုပ်ပါလို့။အားလုံးအဆင်ပြေကြပါစေ။မင်္ဂလာရှိသောနေ့လေးဖြစ်ပါစေ။